စပေးရှောင်ပြည်သူတို့ချို့လောက်ကိုက်မျိုးတွင်ပြန်လဲဝင်ရောက်အခြေချနေထိုင်နေပြီလို့ကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ဒေါက်တင်ယူပါတင်ဆက်ထားပါတယ်ရှင်စပေးရှောင်ပြည်သူတို့ချို့ဟာလောက်ကိုက်မျိုးအတွင်ကိုဖေဖော်ဝါရီလ22ရက်နေ့ကနေ24ရက်နေ့အထိအိမ်တော်စုပေါင်း389စုလူဦးရေ1058ယောက်ရှီပြောင်းလူတမာ258ယောက်စုစုပေါင်းလူဦးရေ1334ယောက်ပြန်လဲဝင်ရောက်အခြေပြုနေထိုင်နေပြီလို့ကာကွယ်ရေးဝန်ကြီးဌာနရဲ့လူမှုကွန်ရက်စာမျက်နှာမှာသတင်းထုတ်ပြန်လိုက်တာပါ ၂၄နှစ်တရက်ထဲမှာပဲလူဦးရေ900ကြောစတင်ဝင်ရောက်ခဲ့တယ်လို့အိတ်တဲတဲမှာရေးသားထားပါတယ်။ဝင်ရောက်လာတဲ့သူတွေကိုခောက်ဆွဲကြောက်ထုံမုံထုံတွေအချို့ယီးဘူးတွေနဲ့စားတောက်ဖွဲရတွေထောက်ပံ့ပေးနေတာကိုလည်းဖော်ပြထားပါတယ်။ကိုကန့်တင်းဆောင်တပ်ဖွဲ့ဘက်ကတော့အခုလို့အေတားတွေဝင်ရောက်လာတာဟာအတင်းကျက်ရွှေပြောင်းနေထိုင်စေတာဖြစ်တယ်လို့ဆိုပါတယ်။အခုလို့အတင်းကျက်ပြောင်းရှေ့ခိုင်းနေတဲ့အတွက်အစိုးရကခံအက်ထားတဲ့ ကိုဂံတီတာရာယူဦးစည်းကော်မတီဥက္ကဋ္ဌဥပေစောက်ချင်ရဲ့နေအိမ်ကို MMDA တပ်ဖွဲ့တွေကတတိပေးပိတ်ခတ်တာတွေလုံဆောင်ခဲ့တယ်လို့ဆိုပါတယ်။တမတော်ကနေပြီးတော့မှဒီဒီနေိမ်သွားပြီးလူတွေပြန်လာခဲ့ပါဆိုပြီးတော့ပြန်ပြီးတော့ခေါ်ခိုင်းတော့တယ်စောက်ချင်ဆိုတာကခဏပြောတဲ့အုပ်ချုပ်ရေးမှူးပေါ့သူရဲ့သားကနေပြီးတော့မှစစ်သားတွေကသွားပြီးတော့ချင်းချောက်တယ်ထော့ရယ်လိန်တယ်ပေါ့ပြန်လာခိုင်းတယ်ပြီးတော့အာသူတို့ကအင်အားတိုးချဲ့ချင်တာပေါ့ကွာလူစုတာပေါ့ ကျွန်တော်ဒီ RMG ကဲမနီမြေရောက်တာ throwing a life ဝိုင်းနေတဲ့သိေးတာဆိုတော့သနတ်နဲ့ပြတ်တယ်ရောကျွန်တော်ပြောရဲကျွန်တော်ဒီဘီလူလူထူတွေကိုဒုက္ခမပေးနဲ့တို့ကိုကူညီကြပါဟိုဒုက္ခတွေလီပေါ်တော့ဒါပေမဲ့ခုကစိုးတဲ့ဇူးလာပြီဟာကျွန်တော်နည်းနည်းသတိသွာပေးရတာပေါ့ဗျာကျွန်တော်တီးပါတယ်ဘယ်လျှောက်ချင်းနဲ့အဲ့အိမ်ကမရှိဘူးသူ့သားနဲ့အဲ့အိမ်ကမရှိဘူးဆိုတော့ကျွန်တော်တီးပါတယ်ဒါပေမဲ့ကျွန်တော်သတိသွာပေးခြင်းဖြစ်ပါတယ်ပြစ်ခတ်လိုက်တဲ့အနေနဲ့ကျွန်တော်လူတွေသွားပြီးတော့ပြစ်ပြီးတော့ အဲကျွန်တော်ကျ limit လိဒ်ကံနဲ့လာရှိနေတယ်။အနောက်ကနေဟိုတပ်မတော်တပ်ရင်းတရင်းရှိတယ်။သူအိမ်နောက်မှာအဲတပ်ရင်းကလည်းသူတို့ကိုပိတ်ကူတာပေါ့။ဖြည့်ပြီးတော့ခဏကျွန်တော်သုတ်သွားတယ်။ဒီပောက်ကွဲမှုကြောင့်ကိုကန့်လုံချုံရဲ့အဖွဲ့ဝင်တဦးသေဆုံးကလေးဦးတ ahanan ရရှိခဲ့တယ်လို့အစိုးရကတင်ပြပါတယ်။လောက်ကင်ဒေတာမှာဖေဖော်ဝါရီလ9ရက်ကစပြီးတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်လောက်ကင်မြို့နယ်ပတ်ဝန်းကျင်ခြေရွာကဒေသခံပြည်သူတွေဟာတစ်ဖက်နိုင်ငံနယ်စပ်နဲ့လာရှိုးမြို့တွေကိုစေဘေးတင်ဆောင်ခဲ့ကြပါဗျာ။ လာရှုံးရကုန်လူဦးရေတပေါင်းဝန်းကျင်လောက်တွက်ပြင်းတင်ဆောင်ခဲ့ကြရတယ်လို့ကုညီကယ်ဆယ်ရေးတွေလောက်ဆောင်နေတဲ့သူတွေကပြောပါတယ်။ဒါအပြင်မြန်မာပြည်တွင်းကတော်တော်အုံတွေမှာပေးမိနေတဲ့သူတွေလည်းရှိနေပြီးမြန်မာပြည်ပမျိုးတွေကိုဆက်လက်ထွပြေးလာသူတွေလည်းရှိနေပါသေးတယ်။မနေ့ကတရရဲ့ထက်မှာပဲရှီရန်ကယ်ဆယ်ရေးစခန်းမျိုးဖြစ်တဲ့ကွမ်းလုံမျိုးကိုဆေးပြေးတ ొక్క တဲ့အယောက်200လောက်ထွပြေးရောက်ရှိလာခဲ့ကြပါတယ်။ အများစုဟာတောင်နှင်းကြီးဘက်ကကြံစိုက်တောင်သူတွေဖြစ်ပြီးမရပိုင်းမှာ29ရောက်ညနေပိုင်းမှာ130ကျော်ချင်းရွှေဟော်ကနေလမ်းလျှောက်ရောက်ရှိလာကြတာလို့မြို့နယ်စက်မာရေးဦးစိမှုဒေါက်တာသိညိုကပြောပါ ware ဒုက္ခတွေရင်နှင်းတွေတက်ခတ်ခံရတာရှိနေပြီးချက်ချင်းတွေဒုက္ခတွေနေတဲ့တဲ့နှောတွားယူတဲ့တဲ့နှောက်တွေလည်းထိခိုက်တံရရှိမှုတွေရှိပါ ware စီဝချင်းထောင်ကအကျဉ်းသားတွေတင်ဆောင်လာတဲ့ကားဟာလဲချင်းရှီယော်မျိုးအနာပစ်ခတ်တိုက်ခတ်ခင်းရပြီးကားပေါ်ပါလာတဲ့အကျဉ်းသူ44ယောက်တရားရစီရင်ခဲ့ပါရယ်။ကွမ်လုံစီယုံမှာလက်တလောကောက်မောက်ပြီးတရားရလို့စေုံတင်ထားတဲ့လူနာ၄ယောက်ရှိပြီးအဲဒီက၂ယောက်ဟာအကျဉ်းသူတွေဖြစ်ကြပါရယ်။ကျွန်မခင်ပါပါရှင်။